Yeah.
Down
ဒီရာဒီချမ်း Yeah, I don't know.
เพราะไม่มีเนี่ยตาวายอยู่หรือว่าเพราะนั่นจะเห็นหรือเราไปดูอวิชโกเกอไอ้อวิชากันนะตาวาเชื่อมยามาที่ดาวดาวิบ้ามาไม่ที่ดาวดาวิเจ้าไม่จำมีแต่ละถ้าเราไม่ที่ดาวดาสุดไอ้มาคนจำมีจีเนี่ยคุณได้จีเนี่ยน่ารักอะไรล่ะอะไรล่ะไปแก้งอาตาต้องรอต้องรอมาตรงไหนนี่ปีใหม่อะไรคุณได้รู้ป่ะปีใหม่รู้ก็ไม่ได้ตามไม่เลิกหรอกเพราะมันเลิกหรอกมันปีอย่างนี้มันก็เลิกเลยชอบชอบปีเลยเพราะฉะนั้นที่มีอย่างดีมันแม่มาเดียวชื่อว่าโจ้ตัวจะเสียไปที่ได้ก็เสียไปแต่อาชีพนั้นเสียไปแล้วก็ไม่ชีวิตที่มาเสียไปแล้วก็ไม่ชีวิตอาชีพนั้นเสียไปแล้วไปอาชีพนั้นเสียไปแล้วไปแต่การที่จะอยู่อย่างมาเจ้าจะอยู่รู้จีเลยตั้งอะไรตั้งยาตั้งอะไรเป็นแม่มาคนในบริจุยจะขาดแม่ตั้งอะไรป่าเลยสู้เราไม่มาเที่ยวเท่าเดิมเลยจ้ะไม่ได้เท่าตัวจ้ะเจ้าอย่าเสียเจ้าอย่าเสียเราเท่าตัวจ้ะเพราะอีตามีที่เดียวเพราะอีตามีที่เราไม่ยอมเลยจริงจริงมาสู้มาตัวสู้ตัวสู้มาตัวจะเองอ่ะจริงสู้มาตัวจะเองได้เองจะได้ยอดที่ใส่นอกก็มาสร้างของใส่เองนั่นแหละเองมายอดตัวจ้ะวิ่งเขาเรียกมาเจ้าวิจารเสียแล้วเท่าตอนเจ้าวิ่งเจ้าผู้ชายเป็นเจ้าผู้ชายเจ้าเจ้าผู้ชายไอ้สัตว์ปองมาคงช่วยได้ไอ้เจ้าคงไม่ได้ใช่ไหมจ้าเท่าตอนเราจ้าครับผมยังมีการนะเท่าตอนนั้นไปอยู่รู้ยังไอ้ผมไม่รู้ยังไปอยู่รู้ไม่ได้ผมจำไอ้เรื่องคุ้มเงินอะไรก็ที่อยู่เนี่ยไปอยู่จังหวัดไหนไม่รู้จะทำอะไรใช่แต่คุ้มเงินอะไรไม่รู้เตือนเตือนกันเดียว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 เตือนกันเชียร์นะเออเชื่อใจเนี่ยกูเดี๋ยวมาเจ้าแต่นาจีเชื่อใจเนี่ยกูกูจะย้ายอะไรมาข้าเนี่ยกูจะติดขันเนี่ยเดี๋ยวกูจะนะมาบ้างกูรู้กูจะเตือนเนี่ยผมจะกูจะเตือนเตือนที่จอดอะไรเตือนที่จอดไปยังที่ก้าวต้องการอะไรมาบ้างเออเชื่อกูไปแล้วเนี่ยเจ้าก็ดีอะดีมันดีอะดีเป็นที่มีอาชีพเราอัตุการมันอะที่ยุทธุกตานั่นเองนะอัตุโลมันจะคอยดีอะลงมาลงโมดุนั่นลงดินั่นลงสายกระทงลงไปแต่ละบ้านลงไปนั่นนะถ้าขนาดโกมาจะป่าถ้าขนาดโกมาจะบ้านลงจะป่าชีรุโกป่าเสียงโกลายันจะป่าดีดีเทียบดูจะป่าถ้าขนาดโกมาป่าเสียงโกลายันจะอัลลูนัดที่จะเป็นยาเออเราลุ้นที่จะเป็นยานุสาวกุลเออเราดีลงมาแล้วนะพระก็ต้องมียานุสาวกุลมียานุสาวกุลนั่นก็เราจะเรียกว่าเมตตากรรมฐานอาวุธนะนั่นก็เราจะเรียกว่าเมตตากรรมฐานอาวุธนะเมื่อไรกูถ้าพวกนี้จะมาดีดีมาดีด้านนะยานีไปมาพิจารณาจะพิจารณาวุฒิธรรมนะตัวนะตัวนั้นตัวนั้นเป็นยานะอันนี้เรียกเมตตาเป็นอะไรนะเมตตาอย่างนั้นไอ้เรื่องชาเนี่ยชาเนี่ยเราอยากถ้าไม่ได้ก็ไม่ยอมไม่ติดอยู่สิพวกกูได้เจียนเลยสิอุ้มมาคนเนี่ยหลอกเจียวมาคนเนี่ยตอนนั้นมาเจียนอีกไอ้เรื่องชาเนี่ยเรามาถ้าไม่ใช่กูจะไม่มาใช่ไม่มาไม่ยินดีจะพูดจะมาเสียที่อาทิตย์เนี่ยตอนนั้นไอ้เรื่องยินดีเป็นยินดีแล้วมาชอบยินดีเลยชอบยินดีแล้วมันเป็นยินดีแล้วมาแต่ที่อาทิตย์เอ้ยอะไรจันจันไม่ได้โบราณไม่มาจากอะไรอะแต่พระพุทธเจ้าเลยวิปัสสนาเชื่อว่ามันไม่เป็นดาวน์นี่คือเส้นทางที่เราอุตส่าห์ที่เราที่เรางานฮะเราคิดแบบมาได้ที่อะไรเราคิดแบบมาได้ที่อะไรเราคงจะเชื่อเราคงจะแต่เราลุ่มยากเราคิดแต่เราลุ่มยากเดี๋ยวเราชอบกันมาอากาศยิ่งกว่าไอ้ไม่โลกิกุติเมื่อเรียกโยกิอาตาเวชัยเอกยาระโพธิอาเป็นจันทร์ในอากาศิกาโตได้ยินได้ยินโลกิเนปัตเตลโลกาตุตุยียาได้ยินอัตุตวารุจิโยกิระมาพิยะไอ้ละปุกุจิปุกุจิในท่าแต่โยจิวะยารณาตุวะโยจิยารณาตุวะระสุริเดียมิสิจาวท่าละเดียมิสิจาวใหญ่โกจาระอายุยุ
ဗုဒ္ဓနုသိတမန္တသံဃာနုသိရသာရဒုဒ္ဓနုသိတိဆေဘာမှာအဝိပါအဝိတဆိုပြီးပြီးနိုင်အောင်မြင်တာဟုတ်လားအဲ့ဒါယရဏသုံးပါးယုံကြည်ပြီးတော့ဟုတ်လားကိုရောမဲ့လုံကအကုန်လုံးပြီးပြီးနိုင်အောင်မြင်လောက်တော့မဲ့ဆိုသစ္စာခါပြီးတော့သဏ္ဍာန်ကိုယ်ရဲ့ပဲဖြစ်ဖြစ်ကြည့်ကြပြီးအတုသမယသောတာပိဘသင်ရင်ချင်းချင်းကြာရင်အတုပြီးခရဏိယပြုပါလို့မှမြည်ရဟုတ်မှန်ပါမသိဘူးသင်သင်ပြီးတော့ကျေလို့ကျေကြမ်းကြောင်းဘယ်တော့မရဘူးလားသွားတော့ကျေတဲ့အတန်ဒီပါလာတဲ့လောကဟဲ့လားဘာလို့ကြာကြီးကြောင်းကဆယ်နှစ်သားရောက်လာတဲ့အခါဆရာတော့ဆယ်နှစ်သူလေးသားလည်းဘာပဲလို့ခေါ်တယ်ဆွမ်းစားပြည့်တဲ့ပါလာတာငါမရှိတဲ့နောက်အကုန်သိရမယ်ဆိုတော့ခေါ်လာတာအဲ့ဒါဘာလို့မသိဘူးနောက်ပိုက်ကြတော့အော်ဒီကြောင်းဒီမှာလည်းပြောပြအပြင်မှာပြရမှာပါအဆရာသမားတွေလည်းဟောရတာဒါတော့ဘုန်းကြီးတွေနေနေရကြောက်ရတယ်ဒီတဲ့ဘက်ဘုရားတွေလည်းကြာအတော်တော့ဘုန်းကြီးလျှောက်ပြင်ပြီးများပြည့်တန်းတဲ့ဟုတ်ချက်ကိုဟုတ်ဟောတာရှိတယ်ဘလူးကျွန်းကလည်းဒီတိုင်းပဲဘလူးကျွန်းစရတာရတယ်အတော်တော့လျှောက်လို့ပြင်ရဒါမှပါမသိဘူးတရားဘဝမရှိဝေးမလို့ပါနဲ့ဝါရှိရွေလို့အရာပြတယ်။ဒါမှလို့လူလောကမှာနေတယ်ဆိုထူးတာတည်းလူအဲ့ဒါလူသူ့လူပြလို့ပြောတယ်။ထူးတယ်ဆိုသူများတက်သူ့ရပါထူးတာဘာရောထူးတာခုနကတော့ဝိဇ္ဇာလို့ပြောတာဝိဇ္ဇာသရဏသမ္မာနာဆိုဝိဇ္ဇာသုံးပါးဝိဇ္ဇာဒီမှာသရဏ25ပါးဟာဝိဇ္ဇာပုပ္ပိဓိဝသညာဒိဗ္ဗသဝိညာအသောကအဲ့ဒါဝိဇ္ဇာသုံးပါးကိုယ်သာရှင်းပါစေပုပ္ပိဓိမကတိပဲဆိုအတော့အဲ့ဒီဝိဒါပြည့်စေတော့ဗလာဥပဒရာမနောပိကြီးဒါဝိဇ္ဇာရှင်းပါသူပါအဲ့ဒီဝိဇ္ဇာ၃ပါးဝိဇ္ဇာရှင်းပါရတာပါဆရဏ25ပါးကျင့်ပါမှန်ပါဆရဏ25ပါးကျင့်သာမဏေသိဆုံးဆရဏ25ပါးသီလသာဝရဣဒ္ဓသာဂတိအပြောသရသတိဟိရိဥဒ္ဓဘာဝိသဇာဝိရိယဆရဏသာတုဒ္ဓသာသရိယစရုဒ္ဓသာအဲ့ဒီစရုဒ္ဓသာလောက်ဟောတယ်နော်ဘုရားသာသနာဟောတာအဲ့ဒါဆရဏပြည့်ရသမဏပြည့်စုံတယ်နောက်ပိုင်းကျတော့ပြဇဝသင်္ခါနာပြဇဝမှာပါဟောတယ်ပြဇဝဇာမမေတ္တာတရားဝိညာသာကိုဟောတာအဲ့ဒီမေတ္တာချုပ်လိုက်တဲ့မေတ္တာသတ္တောလံတော်လို့အဲ့ဒါမေတ္တာသဘောကဒီလမှာပါတယ်မေတ္တာသာတေနစေတဘဗန္နာကအလေးစုံသတ္တောပြိတ္တဝပြဏဝိရဒနေယောသမာဓိယကိသောသာသတိပါလားမေတ္တာတရားပွားများပါလားမေတ္တာတရားပွားများအစောလို့ရတယ်ဘယ်မှာလို့ရတယ်ဟုတ်လားအဲ့ဒါလူမချို့ချောင်းလိုက်တဲ့မေတ္တာတရားလားမေတ္တာမဲ့လို့မရဘူးဟုတ်လားမေတ္တာမဲ့သွားသောလုံးတတ်တော်ရဲ့ဉာဏ်ကြီးပြည့်လိုက်နောက်ပိုင်းရွှေကြီးမျိုးကြီးကြီးကိုဘောဓမဘောဘဖြစ်ပြည့်ပြတ်မသိဒီဘဓမတိတောဘဓမတိဖြစ်ကိုသွားပဲမသိဘယ်တော့တယ်ဟုတ်လားအဲ့ဒီအတိညာလေးတခုမရသေးဘူး။တန်တရားလေးမယ်လို့ဘုရားပြောတယ်။သစ္စာလေးပါ။တရားဘုရားညာဟုတ်ပါနမတိသာသရာလေး။သစ္စာလေးပါသိတန်တရားဆွေးနွေးနိုင်လို့ကသူတကာဓမ္မရဲ့အတ္တလောကတာမဂ္ဂင်၈ပါး။မဂ္ဂင်ဆိုတာကမဂ္ဂင်၈ပါးဆိုသမာဓိ၈ပါးနဲ့အဲ့ဒီမဂ္ဂင်၈ပါးအတ္တနိရောဓ၈ပါး။နိဗ္ဗာန်ဆိုတဲ့အလုံးကအဲ့ဒါကနိဗ္ဗာန်မှာနေမရှိပါဘူး။ဟာ။ဒီနာနိဗ္ဗာန်လည်းကိုနိဗ္ဗာန်မဟုတ်ဘူး။အဲ့ဒါကြမ်းမြင့်အဲ့ဒါအဲ့ဒါကြမ်းမသိလားသာသမဇ္ဇဘုရားဒါမသိတယ်နိဗ္ဗာန်ဘယ်လိုမှမသိဇာမလို့ဒီမဲ့ဘယ်လိုပုံပဲပြည့်အလွယ်ဘူးဟာမှန်ပါဗျာအဲ့ဒါအသိဉာဏ်လေးတစ်ခုရလို့ဒါကိုယ်ပါလေသူကြိုးစားပါအတုပါပြရတဲ့ဘဝသူ့တဲ့ဘဝလို့ခေါ်တယ်မိတရဘောဟာလားမှန်ပါဗျာပြရတယ်ကလဲတာမဟုတ်ဘဝပေါ့550ဒီပတ်တိဒီကနေ့အကျဉ်းရတာဟာတရားတွေကိုတိုင်းကျယ်ဝဲပါပြပြီးကျေလာတာဟုတ်လားအဲ့ဒါတရားလားဇာတာခေါ်တာတော့ဒါဓမ္မမရသေးဘူးဝိသံလည်းဇာမဆယ်ယူဆယ်ဘွဲ့ခေါ်တာဆယ်ဘွဲ့ဝိသံကံလည်းဆွဲတာဘာကြောင့်ဆွဲလဲဆိုလူသေးတယ်အဲ့ဒါပြအောင်ဝိသံကြတော့အဲ့မှာသနာဇာရိဆိုတော့ရရအဲ့မှာဒေါသတွေ့ဒေါသလောဘဒေါသအဲ့ဒါအညစ်အကြေးတွေပေါ့ရောဘဒေါသပေါ်ရှိအဲ့မှာနေရရအဲ့ဒါနေရရအဖို့ပေါ်ဆိုပြေပြေကြာအဲ့ဒါဘလုံးပတ်ပြီးနော်
Thank you.
နာကျေးဇူးရှင်ဆရာသခင်ဖြစ်တော်မူသောအမိတ္တဇအက္ခမဟာတတ္တမဇောတိကတက်တော်ရှိသမယတောင်ဆရာတော်ကြီးသည်နိဗ္ဗာန်ရောက်ကြောင်းသမထဝိပဿနာတရားကောင်းများကိုဖြည့်ကျင့်ပွားများအားထုတ်အောင်မြင်တော်မူခဲ့သဖြင့်မိမိအကျိုးငါကျင့်ကြံတော်မူခဲ့ပါသည်မိမိသိသလိုပစ္စုပန်သန္တရာဘဝဆက်ဆက်မှတော်ဆက်ဘူးကုန်သောဆွေတော်မျိုးတော်များလောကသားများအကျိုးငါဒါနသီလဘာဝနာသစ္စာ၄ပါးဝိပဿနာတရားများကိုဟောကြားသွန်သင်ဆုံးမတော်မူခဲ့ခြင်းဖြင့်သာသနာပြုဓမ္မနုကကုသိုလ်တော်မြတ်ကြီးကိုဖြန့်ဝေတော်မူခဲ့ပါသည်ထိုဓမ္မနုကကုသိုလ်တော်ကြီးဒင်မကသာသနာတော်ကြီးအတွင်ကြောင်းသင်္ကန်းစွမ်းစေပစ္စည်းလေးပါးနှင့်ထောက်ပံ့ကြီးမြောက်သည်ပြည့်စည်ရာနုကကုသိုလ်တော်မြတ်ကြီးကိုလည်းယခုတည်းတိုင်ဖြည့်စည်းတော်မူစေဖြစ်ပါပေသည်သက်တော်90နှစ်တနှစ်ယခုချိန်တန်အောင်သာသနာအကျိုးလောကအကျိုးတွေကြည်တော်ရှင်သာမယတောင်ဆရာတော်ဘုရားကြီးမှသူမတူအောင်ပြုလုပ်တော်မူခဲ့သောမဟာကုသိုလ်တော်မြတ်ကြီးကိုဆွေတော်မျိုးတော်များဝမ်းမြောက်ဝမ်းသာကြည်ညိုတရားပွားစေရန်စီစဉ်ပူဇော်သူတပည့်ကြီးအရှင်သောမနာမှဆရာတော်ကြီးဂုဏ်တော်ကိုမမိနိုင်ပါတော့လေညံစွမ်းရှိသလောက်ပူဇော်သွားပါတော်မည်အားလုံးကြည်ညိုနိုင်ကြပါစေကြည်တော်ရှင်သာမယတောင်ဆရာတော်ဘုရားကြီးသည်ညာတတစရိယာအကျိုးငါမိမိမွေးရမည်ကင်းပြင်းနှင့်ပံမြို့နှင့်ကော့ကြိုက်ဖို့ရွာရှိကော့ကြောက်ကျောင်းကြီးအတွင်တည်တားကိုးကွယ်တော်မူသောဇေတော်မြတ်ကြီးနှင့်ကျောင်းသာသနာ့ဗိမာန်ဘုရားဝတ်တို့ကိုပြန်လည်ပြုပြင်တော်မူခဲ့ခြင်းသိန်းတော်မြတ်ကြီးကိုအသည့်ပြန်လဲဆောက်လုပ်ခြင်းဖြင့်သာသနာပြုကုသိုလ်တော်မြတ်ကြီးကိုဖြည့်စည်တော်မူခဲ့ပါသည်ဆရာတော်ကြီး39နှစ်တိုင်းတိုင်းကျောင်းတိုင်၍သာသနာပြုခဲ့သောဝါရှုရွာဝါရှုကျောင်းတွင်၌ဇေတော်မြတ်ကြီးကိုအသည့်တည်ထားကိုးကွယ်ခြင်းသိမ်းဘုရားဝတ်ကျောင်းတော်မြတ်များကိုလည်းအသည့်ဆောက်လုပ်လူတန်းခြင်းဖြင့်ကုသိုလ်တော်ပြုခဲ့ပါသည်ဝါရှုကောကြယောနီရှေအောင်ကြောက်ကလစီတော်မြတ်ကြီးအားပြန်လည်ပြုပြင်တော်မူ၍ထီတော်သည့်လူဒန်တော်မူခဲ့ခြင်းဆရာတော်ကြီးဩဝါဒအတိုင်းတပည့်အရှင်ဝိမလသည်ကျောင်းဟောင်းကိုပြန်လည်ပြုပြင်ခြင်းသိဘုရားအာယုကံဓမ္မယုံကြီးတို့ကိုလည်းဆောက်လုပ်လူဒန်၍ကုသိုလ်တော်ပြုခဲ့ပါသည်ဆရာတော်ကြီးတက်တော်68နှစ်အိတ်ကတော်48ဝါမြောက်1342ခုတပေါင်းလားပြည့်ကျော်နှစ်ရဲတင်းငုံနေနေနဲ့9နှစ်အချိန်ပင်သာမညတော်မောတို့စတင်ကြွားရောက်ဒိဋ္ဌံဝင်ရင်းသုံးတော်မူခဲ့ပါသည်1343ခုနှစ်တပေါင်းလဆ17ရက်နေ့တွင်တနှစ်မပြည့်မီရိုးရင်းပြက်စည်းနေသောညဇောညီနောင်စီတော်မြတ်ကြီးအားပြန်လည်ပြုပြင်၍ထီးတော်သည့်တင်းလူပူဇော်နိုင်ခဲ့ပါသည်သာမယတော်မော၌သုံးနှစ်ဒိဋ္ဌံအတွင်ဆရာတော်တင်းသုံးရာဝါလုံးကျော်သူကြောင့်တရားနာယံဓမ္မယုံစွန်းစားဓမ္မယုံသိန်းတော်မြတ်ကြီးနှင့်သာမညအတွင်းသို့ဝင်ရောက်ရာမြင်းနီလန်းမိဇက်ရေဇက်တို့ကိုပါပြည့်စုံစွာသာသနာပြုတော်မူခဲ့ပါသည်လေးနှစ်မြောက်တွင်ဆရာတော်ဘုရားကြီးတရင်သုံးရာနတ္တဆန်ကျောင်းတော်မြတ်ကြီးကိုလည်းဆောက်လုပ်လှူဒန်းတော်မူခဲ့ပါသည်ဆရာတော်ကြီး3နှစ်3ရက်အဓိဋ္ဌာန်ဝင်ရာတရက်ပင်ကြီးမှာဆရာတော်တောင်ပေါ်မှာတောင်အောက်သို့မကြွပဲဒိဋ္ဌံ10နှစ်ပြုတော်မူခြင်းအတွင်ဆရာတော်ကြီးသီလကိုသမာဓိကိုပညာကိုသစ္စာဒိဋ္ဌံမေတ္တာတို့ဤကြီးမားပုံများကိုတတ်သိပြသကဲ့သို့10နှစ်လုံးလုံးထိုတရက်ပင်ကြီးသည်နှွေမိုးဆောင်ဥဒုသုံးပါးတို့၌အပွင့်အကင်းအစိမ့်အမဲ့များဖြင့်တန်စာစင်ကတီးပွင့်တော်မူခဲ့ပါသည်အဝိညာဏကသက်မဲ့တရက်ပင်ကြီးကပင်ဆရာတော်ဘုရားကြီးဂုံတော်ကိုပူဇော်တော်မူခဲ့ပါသည်
ตาวิญญาณกะตัศิหลุตามะมาอเบมาไม่ปูโซเวเต็นบาบิรณีปูโซเต็นปูโซไถบาบิเดเสียรอพระญาติบาตะกาเสียรอจีตามะตองบ่ตวินโกวะตะรินตองเจิมมาซะอยู่จองฮองเสียหอมยาโกอุ่ยไตจองมะปิยันเลเศร้าลุดอมุเกบาติตามะตองบ่ไนสงสาจองกุละกอง ทีนี้มงคลใต้จองกูละกองราษฎรจองกูละกองสุยละเมทูจองกูละกองตุสาดาจองโตกูละกองสอริกะจองกูละกองตะเทจองกูละกองปะปะวริธรรมทานะจองกูละกองวิตากะจองกูละกอง ขันธิสาระจองอสาสิโตทาตนิกะสောက်อุมยาสောက်หลุหลุจันกุตุโรปิเกบาติตามยะตองโมเตยะโหธรรมายุงจีโกเลยะกุเนวาโซลาปิณีတွင်เตมောင်มยะสวากงจะคันฤอติเปญเลสောက်หลุกุตุโรปิเกบาติตามยะตองโมတွင်เสเนมยอกไดฑันปิจิมมาสะฤตามยะตองจีตุเสียรอพยาจี စတင်ကြောက်တော်မူခြင်းတွင်ဆရာတော်ဘုရားကြီးတရင်သုံးရန်တောင်းကျင်မိုးကုတ်နတ်ကျောင်းတော်မြတ်ကြီးနှင့်ဗိမာန်သုံးနတ်ကျောင်းတော်မြတ်ကြီးတို့ကိုလည်းဆောက်လုပ်လူတန်းတော်မူခဲ့ပါသည်ကြွားရောက်လာကြကုန်းသောအာကနုသံဃာတော်များတရင်သုံးနေတိုင်နိုင်ရန်ဟောင်းမင်္ဂလာကျောင်းနှင့်ပရမညာကျောင်းတို့ကိုလည်းကောင်းဘုရားပုညတရားနာရန်ရွှေဘုံသာနတ်ကျောင်းတော်မြတ်ကြီးကိုလည်းကောင်းတောင်းကျင်မိစေရေစေကာယောကာစီ၏သ
သာမညကောကရာမောဝါ၌လေကိုနဝင်းဓာတုစီတော်မြတ်တိရာကိုဝယ်ခြင်းကောကရာကြောင်းကြီးကောကရာဆွမ်းစားကြောင်းနှင့်ကာတရလန်းခင်းရန်ကောကရာမောဝါကြောက်ွယ်ဆက်တို့ကိုသာသနာအကျိုးလောကအကျိုးတွေတူတန်းတော်မူ၍သာသနာပြုခဲ့ပါသည်သာမညသုံးပိုင်းပတ်လေတွင်လေအုံသိတိကြောင်းသာမညလေးကြောင်းကြာကူကြောင်းတောင်ညိုတောင်တောင်ဝိုင်းတောင်ပြုံပြုံရွှင်ရွှင်တောင်နိဗ္ဗာန်တောင်အေးချမ်းသာရာတောင်အစရှိသောတောင်အသီးသီး၌လေဇေဒီပရိုများအသည့်တိဒါကိုဝဲခြင်းနှင့်ဖယားဝတ်ကြောင်းဇေယဓမ္မယုံများအစရှိသောသာသနိကအဆောက်အဦများကိုလေလှူဒန်း၍သာသနာတော်ပြုခဲ့ပါသည်သာမညတောင်ဆရာတော်ဘုရားကြီးသာမညတောင်၌22နှစ်သာသနာပြုခြင်းအတွင်ဇီဒီပရိုပေါ့မြောင်းများစွာနှင့်သာသနိကအဆောက်အဦတရားကျော်တို့ကိုသာသနာတော်အတွက်သိမ်းမောင်းထောင်းမောင်းများစွာအောင်းမောင်းများစွာတူတန်းခြင်းဖြင့်သာသနာပြုမဟာကုသိုလ်တော်မြတ်ကြီးကိုဖြည့်ဆည်းတော်မူခဲ့ပါသည်1358ခုကဆုံလပြည်နေတွင်မြဗီမျိုး၏ကြက်သေးဆောင်ဆွေမျိုးဝစီတော်မြတ်ကြီးအားထီးတော်စိန်မှုတော်အသည့်ပြန်လည်လူတန်းပူဇော်တော်မူခဲ့ခြင်းမြဗီမျိုးမိချောင်းကိုဆရာတော်ဖူးပြီးရောစနာသည်တာမရဆရာတော်ကြီးဩဝါဒပြည့်ဇေတော်မြတ်သုံးစုတည်ထား၍ဆရာတော်ကြီးကိုယ်တိုင်1360ခုကဆုံလပြည်နေတွင်ထီးတော်မြတ်တင်လူတော်မူခြင်းမိချောင်းကိုရေသိမ်းတော်မြတ်ကြီးနှင့်တကွသာသနိကအဆောက်အဦများကိုတည်ထားခြင်းညဗီမျိုး၏ကြက်သေးဆောင်အဋိဌံအောင်စီတော်မြတ်ကြီးအသည့်တည်ထားကိုးကွယ်ခြင်းဖြင့်ညဝရီမျိုး၌သာသနာပြုတော်မူခဲ့ပါသည်1358ခုတပေါင်းလပြည့်နေ့တွင်အိန္ဒုရွာကိုနဝင်းစီတော်မြတ်ကြီးအသည့်တီတာကိုကိုွယ်၍ထီးတော်တင်လူပူဇော်ခဲ့ပြီးသိန်းအာယုကံဓမ္မယုအစရှိသောအဆောက်အဦများလူတန်းပူဇော်တော်မူခဲ့ပါသည်မော်လမြတ်မြို့သာမညမိုးကဝိပဒနာစာနှံကြောင့်တိကြောင်း၌လေဆရာတော်ကြီးဩဝါဒအတိုင်းတပည့်ကြီးရှင်သောမနာသည်ဆယ်နှစ်အတွင်းကိုနဝင်းဇေယျတော်မြတ်ကြီးကိုပြုပြင်း၍ထီးတော်အသည့်တင်လူနိုင်ခဲ့ခြင်းသိန်းတော်မြတ်သာသနာ့စကြောင်းရွှေဘုံသားကြောင်းဟာရတုကဆွမ်းသားကြောင်းအောင်းသိတိကြောင်းဝိသာကာဆောင်ခေမာဆောင်ဓမ္မဒိဏဆောင်များကိုအသစ်ဆောက်လို့လူတန်း၍သာသနာပြုတော်မူခဲ့ပါသည်။
ထောင်းသုံးရာကျောက်စင်းနဲ့သုံးခုကဆုံးလာစားဆတရနှစ်တွင်ကတရာလန်ခင်ချင်းပြီးစီမှုနှင့်မဂ္ဂတိတိဓမ္မယုံကြီးရေစကြမင်္ဂလာကြီး၌ဆရာတော်ကြီးကိုယ်တိုင်တပည့်ကြီးရှင်သောမနာကြီးမြောက်ရန်ပရမဥဇုံမောလမြိုင်မြို့သို့ကြွားရောက်၍သာသနာပြုတော်မူခဲ့ပါသည်။ထောင်းသုံးရာကျောက်စင်းနှင့်နှစ်ခုဒုတိယဝါဆိုလဆန်9ရက်နေ့နှင့်လာပြီးကျော်နှစ်ရက်နေ့များတွင်ဆရာတော်ကြီးចောင်းသားဘဝ3နှစ်ကိုရင်6ဝါရဟန်းတော်ဝါပေါင်း10နှစ်တိုင်တိုင်သတင်းသုံးနေထိုင်တော်မူခဲ့သောចံကင်းចောင်းကိုပြန်လည်ပြုပြင်ပြည်စည်၍ရေစကြပွဲကြီးသို့ကြီးမြောက်ရန်ဒုတိယအကြိမ်တတိယအကြိမ်မောလမြိုင်မြို့သို့ကြွားရောက်သာသနာပြုတော်မူခဲ့ပါသည်။ကြည်တော်ရှင်ဆရာသခင်ဖြစ်တော်မူသောအမိဒ္ဒဇအက္ခမဟာတတ္တမဇောတိကသာမယတောင်းဆရာတော်ဘုရားကြီးမောလမြိုင်မြို့သို့ကြွဆင်းသီးသန့်သတင်းသုံးနိုင်ရန်အတူရှင်အပြည့်ကြီးရှင်သောဗနာနှင့်ကျောင်းသံဃာများယောဂီသူတော်စင်များမှမြတ်ဗုဒ္ဓ၏ကန္ဓာကုတိစံကြောင့်တော်မြတ်ကြီးနှင့်အာမညမဟာဒေရဝါဒအမိယသောမိုးကုတ်ကျောင်းတိကြီးကိုသိမ့်မုံနေရာကျော်ကုန်းကြကလေးလနှင့်အပြီးဆောက်လုပ်ပြီးစီ၍1363ခုနှစ်တော်လပြည့်ကျော်စေရန်ဘုဒ္ဓနေ့တွင်ဆရာတော်ကြီးကိုယ်တိုင်ကြွရောက်အလူခံချီးမြှောက်တော်မူ၍သရုတ်ဒအကြိမ်မြောက်မော်လမြိုင်မြို့၌သာသနာပြုတော်မူခဲ့ပါသည်ဆရာတော်ဘုရားကြီးပညာရေးကုသိုလ်တော်ကြီးများမှဆရာတော်ကြီးမွေးရမြေဘင်းပြင်းနယ်ပန်းမြို့နယ်ကော့ကြိုက်ကျေးရွာ၌ဆရာတော်ကြီးဘွဲတော်ဗဒ္ဒန္တဝိနည်းမဟာတေမြတ်ကြီးကိုဥဒိတ်ထားကဝိနည်းလင်္ကာရအမိရသောအထက်တန်းကျောင်းခွဲကြီးကိုတိမ်မောင်းထောင်ကျော်ကုန်းကြခန်း၍၎င်းဝါရှုရွာမူလတန်းကျောင်းကိုတိမ်မောင်း180ကုန်းကြခန်း၍၎င်းကောက်ကရာမောဝနိုင်မူလာရန်ကြောင့်ကိုသိမ်းမောင်း150ကုန်းကြခန်း၍၎င်းအာယကုန်းမောဝနိုင်မူလာဒန်လွန်ကြောင့်ကို၎င်းဝဲခင်တက်တန်းကြောင့်ကိုလည်းကောင်းဆောက်လုပ်လူဒန်းပြီးစီးပြီးယခုချိန်တွင်ဝဲခင်ကြောင့်၌ပင်အေး200ရှိသောနှစ်တက်ကြောင့်ဆောင်စစ်ကိုသိမ်းမောင်း900ကျော်ကုန်းကြခန်းဆောက်လုပ်တော်မူသည့်ပညာရေးကုသိုလ်တော်ပြုနေပါသည်နေ့စဉ်သာမညတာယဝတိမြို့တွင်ဆရာတော်ဘုရားကြီးမေတ္တာဓာတ်ကိုခံယူ၍မိတင်းနေတိုင်းကြကုန်သောမိသားစုတစ်သောဝန်ချင်းဤနောင်အနာဂတ်နိုင်ငံသားကောင်းရင်သွေးငယ်များဉာဏ်ညာသင်ကြားမှုလွယ်ကူစေရန်အေကွန်ဘတ်မော်တော်ယာဉ်များဖြင့်ကျောင်းကျူကျောင်းပို့ပြုလုပ်ပေးခြင်းကျောင်းသူကျောင်းသားများဤစာအုပ်စာပေမှအစပညာရေးလိုအပ်ချက်များဖြည့်ဆည်းပေးခြင်းဆရာဆရာမများကိုစာနာရေးခန်းနှင့်မုတ်ကူများချီးမြှောက်ပေးခြင်းဖြင့်နေ့စဉ်နေ့တိုင်းပညာရေးကုသိုလ်တော်များကိုဖြည့်ဆည်းတော်မူနေပါသည်ဆရာတော်ဘုရားကြီးသည်1992ခုမှ2002ခုတည်းဆယ်စုနှစ်အတွင်းကတရာလန်ခင်ချင်းတရားခင်ချင်းကုသိုလ်တော်ပြုခဲ့သည်မှာသာမညအတွင်း9မိုင်လုံမဏီမှကော့ကြိုက်တိတောင်ကြားကတရာလန်4မိုင်ဟာမသာမညတိကတရာလန်19မိုင်ကွန်ကရစ်တရား26ဆင်းအာယာကုန်းမှဂျိုင်းအထိကတရာလန်15မိုင်ကွန်ကရစ်တရား15ဆင်းဂျိုင်းမှကျုံတို့ကွန်ကရစ်ထိကန္တရာလန်18မိုင်တရားစစ်ဆင်းကွန်ကရစ်မှအလဲပူတဲထိကန္တရာလန်30မိုင်ကွန်ကရစ်တရား42ဆင်းနောင်လုံးလန်းခွဲမှကော့ထမရိန်ထိကန္တရာလန်4မိုင်စုစုပေါင်းကန္တရာလန်98မိုင်နှင့်ကွန်ကရစ်တရားအကြီးအသေးအစင်90ကျော်တို့ကိုတိမ်မောင်းထောင်းပေါင်းများစွာအောင်းပေါင်းများစွာအများပြည်သူအကျိုးအတွက်လှူဒန်းတော်မူခဲ့ပါသည်နေစဉ်ကတရာလန်ကင်းချင်း၌အဆောက်အဦများဆောက်လုပ်ရန်ကြောက်ကတရာသည့်အစာရှိသောပစ္စည်းများကိုနေစဉ်သာမညပိုင်ကားစီး30ကျော်တို့မှတောင်းဝန်ယူ၍ကုသိုလ်တော်ပြုနေပါသည်
son dana, nezen kudo roji ma, siya roji, mitada gokhan yuwe, tamanya taya wari miyotwen nai, mi di ne dain ya gondo, mi ta su tatao won jindo a, mi du maso, hache ma yue sa tao nai ane, haya bu, siya ro bu yan, shua yao la ya gondo, ya we, ya ni, ya shen du miya a, shue mwe na ya dwe, nezen, san te mao te ya jo ne, lagao ne lai pati, son yin miya go, shue mwe jin bi, kudo ro piu ne ba di, ထူးကြသောကုသိုလ်တော်ကြီးမှာမြမပြည့်ဤကျက်သေးဆောင်၄စုတပ်ပုံဆွေတကုံးစည်းတော်မြတ်ကြီးအားဆွေသင်္ကန်းဆက်ကလူတိုင်းနိုင်ရန်၂၃ရက်၂လ၂၀၀၀နဲ့၂၄ချောက်၂၀၀၂ရက်များတွင်ဆွေစဉ်ဆွေသာတပိဿာ၁၄ကျက်သာတွေ့တန်ဖိုးငွေကျက်သိမ့်တရားတစ်စဲကိုလည်းလူတန်းပူဇော်တော်မူခဲ့ပါသည်ယခုတင်ဆက်လိုက်သောကုသိုလ်တော်များသည် အကျင့်မြတာဖြစ်ပါတော်သည်အကျဲကိုကမကြမီတွေ့တော်မီဆရာတော်ဘုရားကြီးထေရုတ်ပတ္တိကျင့်စဉ်ဟောစဉ်မေတ္တာကမ္မထပွားများပုံများတစ္စာလေးပါးဝိပဿနာပွားများပုံများနှင့်ကုသိုလ်တော်များပါဝင်သည့်တဘဝသာသနာစာအုပ်၌မှရှုကြည်ညိုသရဘွားတော်မူကြပါကို သာမယတောင်းဆရာတော်ဘုရားကြီးသာသနာပြုနေသည်မှာတနေ့လည်းမဟုတ်ပါတလလည်းမဟုတ်ပါတနေ့လည်းမဟုတ်ပါသာမယတောင်း၌တနေ့တည်းတနေ့တိုးတက်၍၂၂နှစ်တိုင်တိုင်းသာသနာတော်ပြုနေပါသည်ထို့သို့သာသနာကျိုးလောကကျိုးကိုမနာမနေကြိုးစားပွားများအားထုတ်တော်မူသောတတ်တော်ရှင်အနန္တမေတ္တာရှင်ကျေးဇူးတော်ရှင်အဘိဓဇအက္ခမဟာတတ္တမဇောတိကသာမယတောင်းဆရာတော်ဘုရားကြီး၏မဟာကုသိုလ်တော်များကို ဆွေတော်မျိုးတော်ပေါင်းဝမ်းမြောက်ဝမ်းသာကြီးညိုသရာပွားနိုင်ရန်စီစဉ်တင်ဆက်လိုက်ပါသည်ဆွေတော်မျိုးတော်များနှင့်တတဝများအားလုံးကိုယ်စိတ်နှပြကြီးသာအေးမြကြပါစေမေတ္တာတရားကိုယ်စီပွားများနိုင်ကြပါစေသစ္စာလေးပါးတရားများကိုနားကြားနိုင်၍ဝိပဿနာတရားဓုတရားများများကိုရှုမှတ်ပွားများအားထုတ်နိုင်ပြီးသက္ကနာကိုမဝါကိုအလှဆင်နိုင်ကြပါစေ တဏှာကုန်ခန်းနိဗ္ဗာန်နန်းသို့လင်းမြန်စွာဆံမြန်းနိုင်ကြပါစေသော